အားလုံးပဲမင်္ဂလာပါခင်ဗျာကိုခေတို့ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ SCA VRB Royal Trading Competition ပြိုင်ပွဲနဲ့ပတ်သက်ပြီးတော့ပြောပြပေးချင်ပါတယ်စုစုပေါင်းစုချင်းငွေ USD ဒေါ်လာ2သိန်းပြင် VRB ပတ်တွေကိုပါရယူပိုင်ဆိုင်နေမှာပဲဖြစ်ပါတယ်ဒီပြိုင်ပွဲကတကမ္ဘာလုံးနဲ့ပြန်ရတာမှုပဲနဲ့ကိုတို့အရှိတောင်အာရှက trader တွေပဲတည်တံ့ရှင်ပြန်ရမှာဆိုတော့ဆူရဖို့အတွက် chance ကအခြားပြိုင်ပွဲတွေတက်ကိုအများကြီးပို့သွားပါတယ် registration ကာလကတော့3လပိုင်း16ရက်နေ့ကနေ4လပိုင်း16ရက်နေ့ထိပဲဖြစ်ပြီးတော့ competition ကာလကတော့3လပိုင်း16ရက်နေ့ကနေ4လပိုင်း16ရက်နေ့ထိပဲဖြစ်ပါတယ် reward တွေကတော့4လပိုင်း19ရက်နေ့ကနေ5လပိုင်း1ရက်နေ့အတွင်းမှာဖြန့်ဝေပေးသွားမှာပဲဖြစ်ပါတယ်ဒီပြိုင်ပွဲမှာဆိုရင်တော့ trading volume competition နဲ့ PNL trading competition ဆိုပြီးတော့နှစ်ပိုင်းရှင်းပြနိုင်မှာပဲဖြစ်ပါတယ် trading volume competition မှာဆိုရင်တော့ total price pool အနေနဲ့ USD ဒေါ်လာ3သိန်းခွဲထိရရှိနိုင်မှာပဲဖြစ်ပြီးတော့ trade လို့ခေါ်တဲ့ future trading မှာ trading volume တွေအများဆုံးလုံးနိုင်တဲ့သူတွေကအစိမ့်လိုက်စုချင်းငွေတွေကိုရရှိမှာပဲဖြစ်ပါတယ်အနည်းဆုံး trading volume ဒေါ်လာ2တန်းရှိုံနဲ့ price pool ထဲမှာပါဝင်ရမှာဖြစ်သလိုလူဦးရေများများပါဝင်ပြီး price pool ကပိုကြီးတွေဖြစ်တာကြောင့်မို့လို့အမြင့်ဆုံးစုချင်းငွေ USD ဒေါ်လာ3သိန်းခွဲထိခွဲဖို့ရရှိနိုင်မှာပဲဖြစ်ပါတယ်။ဒီတစ်ခုဖြစ်တဲ့ PNL trading competition မှာဆိုရင်တော့ price pool အနေနဲ့ဒေါ်လာ9000ရရှိမှာပဲဖြစ်ပါတယ်။ဒါကတော့ trading volume ထက်အမြတ်ရာခိုင်နှုန်းထွက်နိုင်သော trader တွေအတွက်ပါအရင်နဲ့ပြင်မဲ့အမြတ်ရာခိုင်နှုန်းအသာဆုံးလူက USD ဒေါ်လာ9000နဲ့ကနေပြီးတော့မှစုယူသွားကြမယ်ဆိုတော့ကိုယ့်ရဲ့ skill ကိုကိုယ်ရုံမယ်ဆိုလို့ရှိရင်တော့ဒါကကိုလူတို့အတွက်ပါပဲဒါအပြင်အထူးသူအနေနဲ့ VMB reward တွေလည်းရှိပါသေးတယ်ကိုမှ VMB စဖြစ်မယ်လို့ဒါမှမဟုတ် VMB အဖြစ်ပြန်ဝင်လာတဲ့သူတွေက top 5 trading volume ဒေါ်လာတန်း20အတွင်းချိတ်ခဲ့မယ်ဆိုလို့ရှိရင်တော့ run 1အတွက် USD ဒေါ်လာ1000 run 2အတွက်ဆိုရင်တော့ USD ဒေါ်လာ600နဲ့ run 3အတွက် USD ဒေါ်လာ400ကိုအသီးသီးအပို1000ရရှိအောင်ပါပါဒီပြိုင်ပွဲကမြန်မာနိုင်ငံပါဝင်ရေးထည့်ထားတဲ့အရှိတောင်အာရှကရေးသားတဲ့အတွက်သာဖြစ်ပြီးတော့ KYC level 1ဒါမှမဟုတ်ရင် level 2ပြီးထားဖို့တော့လိုအပ်ပါတယ်နောက်ထပ်တစ်ခုအရေးကြီးတာက landing page မှာရှိတဲ့ဒီ register now clock ကိုမဖြစ်မနေနှိပ်ထားဖို့လိုအပ်ပါတယ် eligible product တွေအနေနဲ့ကတော့ trading trading pay အားလုံးပါဝင်ရှင်းပြနေမှာဖြစ်ပြီးတော့ spot trading copy trading leverage token နဲ့ trading bot တွေကတော့မပါဝင်ပါဘူးဒီမှာအရေးကြီးဆုံးကတော့ fair play ပါရိုးသားတဲ့နည်းလမ်းနဲ့ရှင်းပြနေတာမဟုတ်ဘဲနဲ့အကောင့်တွေအများကြီးဖွင့်ပြီးတော့ကစားတာတွေ10မိနစ်တင်မှာ order ပေါင်း10ခုထက်မနည်း cancel လုပ်တာတွေကိုတွေ့ရှိပါကပြိုင်ပွဲကနေပြီးတော့ထုတ်ပယ်ခံရနိုင်ပါတယ်ဒီလိုဆိုရင်တော့ VRB Royal Trading Competition ပြိုင်ပွဲနဲ့ပတ်သက်ပြီးတော့တည်သွားလောက်ပဲထင်ပါတယ်ဒီပြိုင်ပွဲနဲ့ပတ်သက်တဲ့အသေးစိတ်အချက်လက်တွေကို description မှာဖော်ပြထားတဲ့ link ကနေပြီးတော့တွားရောက်ကြည့်ရှုနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာနောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်ခင်ဗျာ